ဲ့ပရိသူပရိသားပေါ်ရောအလုံးသာလီသောညစာဖားရှိပါ American Princess Media ၏အင်းနင်းရခိုင်သားကရိုက်တထုံသုံးရာရှိုက်စေသုံးနိုင် net တော်လာခွေနေခရိုင်နိုင်2020နှစ်ခုနိုင် January လတရစနေနေ့ညစာပိုင်းတတော်အစီစိုက်ဒီကိုစားတောင်းထုံလွှမ်းနေပါရယ်ဒီကူညစာပိုင်းအစီစဉ်ကိုအစီစိုက်မိုးဖရိုက်အကျွင်ရုံးလာတင်တာကတာဝန်ယူတော်စားပီလာဘိုဖရိုက်ပြီးကိနောက်ဆုံးရတတော်တိကိုတော့ခါမားရှော်ထွေးညွနဲ့မားခိုင်မာနော်တို့က proper level ဖို့ဖရိုက်ပါရယ်ဒီကူညစာပိုင်းမှာတော့ခါဒီဇင်ဘာလတော့ရခိုင်ပြည်မှာကိုပိုင်ကတော့တည်ဆောင်ရီလို၃ရောင်းဟင်းဆိုရတဲ့တော့တောင်မတော်တော်ဒီခရော့ကရင်မောင်နေရပန်ရီတောက်ဆိုစားကောစိုက်ကိုစီဘောတော့ပို့ဆိုရတဲ့တော့2022ခုနိုင်ဗမာပြည်မှာလူစီလီသန်းတော်လူသားချင်းစာနာမှုအကူအညီတေးလိုအပ်ဖို့ကုလသမဂ္ဂဆိုလိုက်တဲ့အကောင်နဲ့ယူကရိန်းကိုထဲလို့တူကျော်လာခဲ့ရုရှားတန်ခဲအရေးယူခင်ရာဖို့လို့ဘိုင်ဒန်ပရော့ဂရက်အစာဟင်းရဲနောက်ဆုံးရပရီဒွန်ဒေတာတော်တော်ဒီနဲ့နိုင်ငံတကာတော်တော်ဒီအပါအဝောင်းနောက်ထပ်စိတ်ဝင်စားဖို့ကောက်တဲ့အကစဲတော်တော်ကိုလေနော်ထုတ်ခဲ့တာကိုဖိုက်ပါရင်အခုအယုံဆုံးတော့ကနောက်ဆုံးတော့ပရီဒွန်နဲ့ဒေတာတော်တော်တီကိုမားရှွန်ထီညိုကတောင်းစားပြီးတော့ဖိုက်ပါရင်တာလီစွာပါဒီဇင်ဘာလအတွင်းရခိုင်ပြည်မှာကိုပိုက်ကတီဆုံးလူ300ဟီဆိုတဲ့တဲ့ကိုတောင်းဆက်ပြီးရှောင်ပါရယ်ကိုခွားရဲ့2020တခုနိုင်ဒီဇင်ဘာလအတွင်းရခိုင်ပြည်မှာကိုပိုက်ကတီဆုံးသူ300ဟီခါရီလို့ရခိုင်ပြည်ကိုပိုက်နယ်တဲ့ထင်ချော်ရီနဲ့အရေးပေါ်တုံ့ပြန်ရေးကော်မတီထုတ်ပြန်ရှင်းရသိရပါရယ်2020တခုနှစ်နဝမ်ဘာလကစလို့လီကောင်းနဲ့ခရီးလာဘုတ်ခရီးသေးတီကိုကိုပိုက်နေတဲ့ဟီမီဟီဆိုင်ဆွနေစားကနေရခိုင်ပြည်မှာကိုပိုက်ပိုးတဲ့လူကဆက်တိုက်တွေ့လာရတယ်ပဲဘင်္ဂလားဒေ့ရှ်နေစားကကုံယုံလို့ပြန်လာရဲ့ဗုဒ္ဓမာတီမှာလဲကိုပိုက်နေတဲ့ပိုဒီယာရီလို့သိရပါရယ်ရခိုင်ပြည်မှာကိုပိုက်တိုက်တရားလဲအတွက်ကိုပိုက်တေပြူလူနာ9213ရသိဆုံးသူ900တရားဟီခါပြီးကေကွာမြို့နေကအများဆုံးဖရိုက်ပင်နာစိုက်တွင်မြို့နေကခက်ဟောခနိုင်စီရှာရောက်တဲ့ဒုတိယအများဆုံးကြောက်ပြုံမြို့နေက900ချိတ်စီလျောင်းတဲ့တတိယကူဆန်းမှုအများဆုံးဖရိုက်တွေလို့ရခိုင်ပြည်ကိုပိုင်နယ်တဲ့ထင်ချော်ရီနဲ့အရေးပေါ်တုံ့ပြန်ရေးကော်မတီထောက်ပြန်ရှာရသိဟီရပါရယ်ဆဲလဲပြီးကေမော်ဒိုကညောင်ချောစီဘောရီဇုံမာဗုဒ္ဓမလုံလောက်လို့ဘင်္ဂလားဒေ့ရှ်ကိုကုန်တည်အရှင်မြမပို့နေဖရိုက်နေဆိုတဲ့တောင်းကိုတောင်းဆက်ပြီးရှောင်ပါရယ်။ရခိုင်ဘင်္ဂလားဒေ့ရှ်ကုန်တည်စခိုင်းတကူဖရိုက်တွေမော်ဒိုမြို့နယ်ကညောင်ချောစီဘော်ရီဇုံမှာဗုဒ္ဓအလုံးလောက်မဟိလို့ဘင်္ဂလားဒေ့ရှ်နိုင်ငံတော်တောင်ပို့ဖို့ကုန်စည်တည်အရှင်မြမပို့နေရတဲ့အတွက်ကုန်စည်တည်မှာနိုင်နာဆုံးရှုံးမှုတွေရှိနေလို့မော်ဒိုနေစားကုန်တည်အတောင်းကဆိုပါရယ်။ကညောင်ချောစီဘော်ရီဇုံကကုန်တည်ကိုဘင်္ဂလားဒေ့ရှ်နိုင်ငံတက်ခနဲ့ဆိုင်ခိုင်းတော်တောင်ပို့နေခါစားဖရိုက်ပြီးကေရောဆိုင်ကန်တော့ဘုံနဲ့တဏှာကြီးခရီးကြာကလေးဟောအလုံးလာမရိကကုန်တီးကိုကုန်းထက်မှာပုံထားကြရလို့အခက်ကြီးတဲ့အကြီးကြီးဖရိုင်းနေကုန်တီးကိုအရှင်မီတောင်ဖို့ဖို့အတော့မော်တော်မှာမော်တော်ဘုံအတော့ခိုင်မှာဖွေးစီဖို့အရေးတကြီးလိုအပ်နေလို့မော်တော်နေဆက်ကုန်တီးတောင်းကဆိုပါရယ်ကညာချောစီဘောရေးစုံကိုကိုပိုင်နိုင်တဲ့ကောက်ပိတ်ထားခါပြီးကရိုင်းခိုင်နဲ့အော်တိုဘာလာစေခန်းအောင်နေမှာပြန်ဖောင်းပြီးခါကလေးအစိုးရဂရုစဲမှုမှာရတော့အော်တိုဘားလာနိုင်စီရန်နေကြမှာကုန်သွင်းမှုစားနေခါရီလို့သိရပါရယ်ရခိုင်ပြည်ကဘင်္ဂလားဒေ့ရှ်သို့တောင်တောင်ရေပုံကုန်ဒီမှာငမရိုင်းရှောင်းငမုံမင်းငခရောင်းကရတ်သွန်းရှောင်းစင်းကွမ်တီစီတီခရောင်းမကြိတ်ဒီရစင်နနောင်းတိုင်းရော့အပရာအသေးစားဆဲမှုထုံးကိုဇီယိုထုံးရဖိုက်ခဲ့ပြီးကဘင်္ဂလားဒေ့ရှ်ကရခိုင်သို့တောင်ကုန်ဒီမှာပလက်စတိုင်းနဲ့လှုပ်ထားရင်အင်းသို့ဆိုပရက်စီဒင့်နဲ့တဝခွန်တန်ဝတန်ခွန်ဒီဖရိုက်တယ်လို့သိရပါရယ်တောင်မရော်တာဒီခောက်ကင်မြောင်းနေရဲ့ဘရိတ်တို့ဆိုစားကိုစိုက်ကိုစီပါတို့ပို့ဆိုတဲ့တောင်ကိုတောင်ဆက်ပြီးရှောင်းပါရယ်တောင်မရာသာဒီခောက်ကင်မြောင်းနေရဲ့ဘရိတ်တို့ဆိုစားကိုစိုက်ကိုစီဩကရာဘိုးချုံမူကြီးမောင်းအောင်လျာပါဝါဘာမစိုက်ကိုစီဝန်ကီဒီပါတို့ဒီဇင်ဘာလ20ခန်းနိုင်ငံကပို့လိုက်တယ်လို့တောင်မစာတော်ကဥမဟိတာကမိန့်တော်မူပါရယ်တောင်မစာတော်ကမင်ကာရှာရာကွန်ခါရဲ့2020တခုနှစ်နဝမ်ဘာလတရနေ့ကလည်းစိုက်ကိုစီဩကရာဘိုးချုံမူကြီးမောင်းအောင်လျာပါတို့ငောက်ကင်မြောင်းနေရဲ့ဘရိတ်တို့ဆိုစားပို့ထားခါကလေးထူရှောက်မှုမရှိလို့ဒီဇင်ဘာလ20ခန်းနိုင်ငံမှာခောက်ကင်မြောင်းတို့ဆိုကစားဖိုက်တယ်လို့သိရှိရပါရယ်စာတော်ကကိုတဲကြွားရောက်ပြီးကတောင်မရာသာတိနေရပြိုင်နေဖို့ရခိုင်စိုက်ကိုစီနေလုံဝန်ကြီးနဲ့လူချောင်းတွေ့လို့တုတ်ဆိုခါရီပဲရခိုင်စိုက်ကိုစီအပါဝါဌာနဆိုင်ရာတိတပ်ဘက်ဆိုင်ရာတာဝန်ဟိလူတီတို့2020တခုနိုင်အီဘီလာ၌စေခံရနေမေလာစီရဲစတင်ပါလာတရန်နဲ့နော်ဘာလာတရန်နေတိလေးကြေတွေတုတ်ဆိုတော်မူခါပါရယ်ရောင်ပြနေဆက်ရပြေတော်စုဝန်ကြီးဒုတိယဘိုလ်ချုပ်ကြီးထွန်းတဲ့နောက်စိုက်ကိုစီလက်ကြေတော်လူကေပြန်ဝန်ကြီးဒေါက်တာတက်တက်ခိန်နဲ့
ရခိုင်ဆက်ကိုစီဝန်ကီရှော့တောက်တာအိုကျော်မော်ရိုကိုလေးတုံးဆူထားရလို့သိရပါရယ်၂၀၂၉ခုနှစ်မေလကပမာစိုက်တဲ့နဲ့ရခိုင်တက်တော်အေရိုတိုက်ဝဲပရမော့ထိုင်တဲ့ဖရိုက်ဒေးခါကပါတောင်မရနာမှာပမာစိုက်တဲ့ကလက်ရှိရှင်တီနေရာယူထားခဲ့တဲ့အတွက်တောင်မရတာဒီလေနေရာတော့မပြန်ဝိုင်းပဲနဲ့အခုရှင်တီကျောက်တော်မျိုးနေကစိုက်ပြီးချိုစခန်းတီနဲ့မြောင်မျိုးနေကစိုက်ပြီးချိုစခန်းတီမှာခိုးလို့နေခဲ
ကုလသမဂ္ဂဆိုဆိုတဲ့တဲ့ကိုတောင်ဆိုင်ပြီးရှာပါရယ်၂၀၂၀ခုနှစ်ဆောင်ရွက်ကြတဲ့မူဒီကပမာပြေမှာလူရဲ့ဆေးလေးတဲ့သမားလေးတန်းလောက်စွာလူသားချောင်းစာနာမှုအကူအညီတိလိုအပ်ဖို့လို့ကုလသမဂ္ဂကပြောဆိုလိုက်ပါရယ်ပမာပြေမှာလွန်ခိုင်းတဲ့ထုံကခုနှစ်ကစားလို့ဆောင်ရွက်မှုတွေမှုရောကြခါကလေး၂၀၂၀ခုနှစ်ဖေဖော်ဝါရီမှာပမာစိုက်တဲ့ကအာနာသိမ့်ပြေနော်အခုပဲဆိုရလာစားလို့လေ
ကိုပိုင်ကလာလာမှုကိုင်းတဲ့ဇော်ဒီလုံကုံမှုမရှိဇော်ဒီရာသူတို့ဖောက်ပြန်မှုတွေကစိုက်ပျိုးသိနေပရက်စီဇော်ဒီအစားဟိရကြိုးတရားတွေကလည်းစာနာရေးကဖုံလုံးမှုကိုထိခိုက်စေလို့ထုတ်ပြန်ချက်ကဆိုပါရယ်နိုင်ငံရေးလူမှုရေးပြည်သနာဒီနဲ့လက်နက်ကပတိပကာရီယာကလူကုံကုံမှုပြည်သနာကပါအန်တွေထပ်ပြီးနေပြီးကိုပိုင်မျိုးကပေါ်လာရေးရှင်မှာကာကွယ်စည်းတုံးတော်အနေဇော်ဒီကလည်းကဲမရီကိုခင်းခောင်းနေပ
down what down said Bibame. Natown is in Nagro in Nika Tema. Oma grab bore luna de tojo lalo. Type do gemari wangi tanaga pro gala bare. Lubo de tojo, di Oma grabuza canary nama. Pangare. Goza camo, miasom yo robet, meta one carillo. Bidu gemari wangi tanaga soare. No malad running up on Dizamala don't see any tea. Nanga tema, Oma grandpa musuzu bought the toti at least in our cooty, meta don't carare. Yon take a car, nice siri. Piambagara hilas are private. No, I younger singer oga. Pedro Guzamu Pradillo. Say that better than your grandmujo, Tavda Supage Salaga, Piovare. Oma crackuza can I lunari ador. Say good damure. The crown you go to Gudas on Emma Dugan. Time I'm rogue without Oma Granre. Pedro Guzamu Polum down the lap where he go lay. Tavda Supada Salara was sobare. Kubane de Kinesimakan with Sandaga. Say say Giga Bushogi, Sabala Palaroga Roca. Night the Guma. Lutu on Gamu Boba Kagedo, the Nangalong of Paiso Tabon Penelo Probige, Paya Pramamugo Tenchobo, the crowd down there Shadigura, no Shabule Duga Sobare, the Shintima, Tenangan in there, Labo Paywala, Doma, a Tanganangan is sitting at a grass Shadigo, Pivizaga was his Sato Pilabolo, Pedu Jamari Dudia Wagi South to Vishaga Pilso Tabare, now so the bone in it, India Badari is how the cool dwell, Rabu Sudo Ludi Duguyaga, Lucy now terminate the sons of the Dangotan Sabi Bame. Indiana Gama, Padaria Sao to Kuadwa, Night the Goose Sudo Bora, like the Webu Sudo Ludi to Wikayaga, and Nizo send out the Son Bigay, said the Walter Mane de Ala Carillo, India and Abediga Pioare. The Apribezo, Indiana Gamma by Marie, guess me up in a mother Bija no to be Hindu Prajo Mapribella Kazaba, the Aprizo Mapraikanga, Parabon Maitonga to Lagura, Prajo to Diagabo, Anna Bediga and Tabicagile, Niz and Parabu the thing loudly Lani Kagaza Pribare. And there's a loosening out this on big gay. Said the water many day, alalo. A so I take that idea, progress, I will go up now. Ebbit the downtown I got for Bratabaway. The power be and is in my concrete idea of Gale. These on Dara's are the manga big gay. They thus I do, she moved on my dying, listening on me lama private cars alo, a deep progress, I will ebbit up for Brabare. Madabija no be the Hindu Parajoma, Longoria to me Talibina, Kunyagi said to go Chesha alone in Gabby Gay, then I brought her and Ludine so in Ludigo, see on those Chesha posts on Bini Lot the Avare, India Mangisho Nedra Mudigale, Deda Anabedine, Tidre Logan Nibigay, they saw a Ludia draw one a busse by Lole, to it treat as a man Amarita for Brata. De Parajosa, India and a Jamum Roga, Kilometer. ต้องเสียกว่ากระดาษดอกงูทํามาหิบิเกเตยมาไม่สิเลไหนไปลงพ้องท้ายเลยตีหียาบะเรเปรอดตะดอนนี่ดิซอดตะดอนนี่ก็ตองแซบิคาซาบะอาจารย์ช่างทุ่งอยู่บะซาลาริเกนาวซอรานายเกระกาเนอกเซตะดอนติโกมาไข่มาโนกะปรอปราทาบะเร Talizoma
Ukraine ကိုထဲထဲကျူးကျော်လာခဲ့ရာရှော့တန်ခဲအရီယူခံရဖို့လိုပါဆိုရတဲ့တော့ငေါတောင်ဆက်ပြပါမယ်။ယူကရိန်းနဲ့ဇဲကိုရုရှားတက်တီထဲကျူကျော်လာခဲ့။အမေရိကန်နဲ့မဟာမိတ်တီကရုရှားကိုတန်ခဲအရေးယူဖို့အသောင်ဟင်ဂရောင်။အမေရိကန်သမ္မတကရုရှားသမ္မတဗလာဒီမာပူတင်ကိုပရိုဂရက်ခပါရယ်။ယူကရိန်းနိုင်ငံထက်ကိုနောက်ထပ်ပရောင်းရီလာဖို့ဆိုခဲ့။ပရောင်းထန်ရဲတန်ခဲပိတ်ဆို့မှုတီခံရဖို့လို့ရုရှားသမ္မတပူတင်ကိုရှောင်းရှောင်းလောင်းလောင်းပရိုထော်ရီလို့သူကပရိုဂရက်ထဆိုပါ။ယူကရိန်းနိုင်ငံမှာရုရှားတက်တိုးရှိတည်ဆောက်မှုနဲ့ပတ်သက်လို့အမေရိကန်သမ္မတဂျိုးဘိုင်ဒန်နဲ့ရုရှားသမ္မတပူတင်ရောကရောတောင်းမှမူတည်ဟင်းနေပြီကေနှစ်ဖက်စလုံးကဇန်နဝါရီလမှာပရူလော့ဖို့တန်တမရီယာဆွေးနွေးဝေးတီအတွက်မှာတောင်းမှမူတည်ဖရီရှော့ဖို့ကိုလန်ဂရောင်းဖောင်းနိုင်ဖို့လို့မျော်လောင်းဂရောင်းနဲ့အခိုင်အမာပရိုဂရက်ခပါရယ်ရုရှားနိုင်ငံရဲ့သူတို့လုံခွန်ရေးအာမခံရှာအတွက်စာနဲ့ရီသာတောင်းဆောင်မူတည်ကိုရက်တီဂရောင်းတောက်ကနေကပုတင်ကပရိုဂရက်ပါရယ်ဘိုင်ဒန်၏အမျိုးသားလုံခွန်ရေးအဖွဲ့ရယ်ယူကရိန်းနဲ့သူတို့နေဆက်မှာရုရှားတဲဖွဲ့ဝင်တသိန်းလောင်းအစုလိုက်အပရူလေးတဲဖရက်ခံရမှုနဲ့ပတ်သက်လို့ဇန်နဝါရီ9ရက်နေ့စီရဲမှာပရူလော့ဖို့ဂျနီမှာဆွေးနွေးပွဲအတွက်ကရိုတောင်ပြောင်ဆောင်မှုကအာရုံစိုက်ခခဲ့ပါရယ်ဂျနီဝါဆွေးနွေးပွဲကိုအမေရိကန်နိုင်ငံခရီးဝန်ကြီးဌာနအဂရီဒန်အရာဟိန်းတို့တီကဥဆောင်ဖို့ဖိတ်ပြီးရုရှားနေတိုကောင်စီဆွေးနွေးပွဲနဲ့ဥရောပလုံခြုံရေးနဲ့ပူးပေါင်းဆောင်ရွက်ရေးအဖွဲ့အစည်းအဝေးပြီးမှလှုပ်ဖို့စီစဉ်ထားကြောင်းသိရပါရယ်ဆဲလဲဘရီရဲ့ရီမောင်ဝါဆော်ဒီဥဆောင်ရဲ့ညွမ်းပေါင်းတဲဖွေးရေးမှောက်ရောက်တိုက်ခိုက်မှုကြောင်းစီးနှစ်ယောက်ထက်မနည်းသိဆုံးဆိုတဲ့တောင်းဝန်တော့ထောင်ရဖို့ဖိတ်ပါရယ်ဆော်ဒီဥဆောင်ရဲ့ညွမ်းပေါင်းအဖွဲ့ရေးလီဂရောင်းတိုက်ခိုက်မှုတစ်ခုမှာမဟာမဲရီမောင်အစိုးရလိုလော့တဲ့တဲဖွေးဝောင်တိစခန့်ကိုမှောက်ရောက်တိုက်ခိုက်ခဲ့ရတဲ့အတွက်တဲဖွေးဝောင်စီးနှစ်ယောက်ထက်မနည်းသိဆုံးခဲ့ရလို့ရီမောင်စိတ်တိုက်တာဝန်ဟင်းလူတီကတောက်ကရာနေမှာပရော့ဆိုပါရယ်ရောက်တိုက်ခိုက်မှုတွေကရာတာဝဒင်းကြီးကစာဘွားပရင်နေမှာဖိတ်ပွားခါစွာဖိတ်ပြီးရယ်ရီမောင်တဲဖွေးဝောင်အနည်းဆုံးရှက်ရောက်တဲ့အရာဟင်းခရယ်လို့အမည်မဖော်လို့တာဝန်ဟင်းသူတို့ကမီဒီယာတီကိုပရော့ဆိုခါစွာပါတိတ်ခိမုံဖိပွားခရတဲ့နေရာမှာလူတီအလုံးတင်းနဲ့စိတ်သွင်းရဲ့အမြော့အပရမင်းလောင်ပြဲစည်းခရတယ်လို့အမည်မဖော်လို့ရမြင်းမောင်တဲ့တီတီကပရော့ဆိုထားပါရယ်ဆော်ဒီဥဆောင်ရဲ့ညွမ်းပေါင်းတဲဖွဲကတော့ဟာရောင်ကိစ္စနဲ့ပဲတဲလို့တုံးပြန်ပရော့ဆိုဆိုမှဟင်းသိမ့်ပါကုန်ခရတဲ့လာတီအတွန်ကယီမောင်အလေးပိတ်မာရိမရိုနဲ့ကဲရိုဒမ်ရိုဟိုတိုင်တာမရိုတီမှာယီမောင်အစောရတဲဖွဲနဲ့ဟူတီတဲဖွဲတီအကရတိတ်ဝိတီပရောင်းထန်လာနေတဲ့အတွက်ဆော်ဒီဥဆောင်ရဲ့မဟာမိတ်တဲဖွဲကယီမောင်ဆော်ဒီဥဆောင်ရဲ့မဟာမိတ်တဲဖွဲကယီမောင်ဟိဆန်နာနဲ့အခရသဘုံတိထင်းရှောက်ထားတဲ့ဒေတာတီကိုလီဂရောင်းတိတ်ခဲမှုတိတွန်းမောင်းလောက်ဆောင်ခါပါရယ်ယီမောင်နိုင်ငံရေကုန်ခါတဲ့2000ဆေးလဲခုနေကပရီဒွန်စိမရိုဒွန်ဆန်နဲ့နိုင်ငံကြီးမောင်ဖက်ဒေတာအမြော့အဘရော့ကိုအီရန်ကြောထားနောက်ခံဘရုဟူတီသဘုံတိစင်ပိတ်ခါပြီးရင်နောက်2005ခုနေမှာဆော်ဒီဥဆောင်ရဲ့ညွမ်းပေါင်းမဟာမိတ်အဖွဲ့ကသဘုံတိကိုရက်တန်ဖို့နဲ့နိုင်ငံတကာအသေးမဲ့ပရုအစိုးရကိုအာဏာပြန်အဖို့ဂရောင်းဝန်ဆောင်ရဲပြီးခါပါရယ်ဆဲလဲဘရီကဘီလ်ဂိတ်က2028ခုနှစ်မှာဖွန်လေးဘောစီစဉ်ထားတဲ့နာထရီယန်ကိုကန်အစိုးရဒေါ်လာ4ဘီလီယံထောက်ပံ့လောက်ဖို့ဆိုတဲ့သတင်းကိုတောင်ဆက်ပြီးရှောင်ပါတယ်။ဘီဂိတ်တည်ထောင်ထားတဲ့အစားမောင်းနျူကလ িয়ার ဆက်အောင်နဲ့ဖက်ဆဲလုံငန်းထေရာပါဝါဆာသူ၏နာထရီယန်ဆက်အောင်ကိုလာဖို့2028ခုနှစ်မှာဝမ်ယုံမင်းယုံမွေယိုရီမှာဖွန်လေးဘောစီစဉ်ထားပြီးအမေရိကန်အစိုးရကရောင်းစီမံကိန်းတဝက်ကိုဒေါ်လာ4ဘီလီယံထောက်ပံ့ဖို့ရန်ပုံငွေပန်ပို့ပြီးဖို့ဖိတ်ပါရယ်ထေရာပါဝါရယ်တရောင်းတဲ့နျူကလ িয়ার သဖော့တုံညီချက်တွေကိုကဲတန်းထားပြီးရင်တော့ထေရာပါဝါဆိုအစိုးရပိုင်ချိုင်းနာနက်ရှင်နယ်နျူကလ িয়ার ခရော့နဲ့စံသက်နျူကလ িয়ার စဲတုံတိစောက်ဖို့အလော့အလာကိုအယံကစူးစမ်းလေ့လာခဲ့ပါရယ်အမေရိကန်ပြည်ထောင်စုရဲ့အစမ်းမရဒဲပုံဖို့တိစောက်တောင်ပေါ်ရုံရှားဖို့မျှော်လင့်ထားတဲ့တရောင်းတဲ့ရုရှားရုံနဲ့ပြန်ဆိုင်လုံးဟင်ပါရယ်ဇန်နဝါရီလအတောက်မှာဂျပန်အနုမုံဆွေးအောင်အေဂျင်စီ GAE ရဲ့နဲ့Mitsubishi Heavy Industry LTD တိရဲ့ဂျပန်နိုင်ငံ၏ကိုပိုင်အစောင်းရောင်းဒဲပေါင်းဖော်တီကနင့်ပညာနဲ့အရှဲအလဲတိကိုပန်ပိုးပြီးဖို့အတွက်သဖော့တူညီချက်တရက်ကိုလဲမဲ့ Retail Level Playground အစီအရောင်းခံစားကဖော်ပြထားပါရယ် GAE နဲ့ Mitsubishi Heavy Industries ဟာဝန်ယုံမိမှ Nuclear ဒဲပေါင်းဖော်တိစောက်ဖို့အတွက်ကူညီလောက်ဖို့လို့ American နဲ့ BGAE အကျိုးတူပူးပေါင်းဆောင်ရွက်ဖို့ကုမ္ပဏီယူမင်ယူရီကစနေနေ့မှာဖော်ပြခဲ့ပါရယ် Celebrity ဆူဒန်နိုင်ငံမရောက်တာဖာပရီနေမှာ WFP ကိုတော့သုံးခုတိုက်ခိုက်ခံရပြီးနောက် WFP ကဆောင်ရဲမှုတွေကိုရဲဆိုင်ဆိုတဲ့တောင်းကိုတောင်းဆက်ပြပါမယ်။မကရာသင်ခေါင်ကဆူဒန်နိုင်ငံနော့တာဖာပရီနေမှာကဘာဆန်နေရိခအဖွဲ့ WFP ကိုတော့တိုက်ခိုက်ခံရပြီးရင်နောက် WFP ကသူတို့လုပ်ငန်းဆောင်ရဲမှုတွေကိုရဲဆိုင်လိုက်တယ်လို့သိရပါဗျ။ကရာတာဝတီနီကထောက်ပြတဲ့ WFP ကရိညာချက်မှာမရောက်တာဖာပရီနေကဂိုဒေါင်သုံးလုံးတိုက်ခိုက်ခံခဲ့ရပြီးကဆန်နေရိခမက်ထရိတ်တန်ငေါထောင်ကျော်လူရဲခံလဲရပါနာဂိုဒေါင်အစာအုပ်တွေကိုဖျက်ဆီးခ
ားခဲ့တယ်လို့ဖော်ပြထားပါတယ်။ဒေသတော်ပဲအစောပိုင်းကမရောက်တာဖာပရင်နေမရောတော့အဖာရှာဟင်ဂူရုံထဲကတခုကိုအမည်မသိလဲနေကင်အဖွဲတဖွဲကတိတ်ခိခရတဲ့အတွက်ဒေသအာနာပိုင်းတီကပရင်နေအနှံ့ညာမထွဲရအမင်းကိုထုတ်ပြန်ခခဲ့လေ။ကာသပနီနီအစောပိုင်းအထိတိတ်ခိမှုတိဆဲလဲဖိတ်ပွားနေတယ်လို့ထုတ်ပြန်ရှင်မှာပါဟင်ပါတယ်။ဒီတိတ်ခိမှုကအစအစာနဲ့အာဟာရထောက်ပံ့မှုလိုအပ်နေတဲ့လူနှစ်သန်းလောက်အတွက်စနေရီခါတီကိုလူယူလော့ဆာဖိတ်တယ်လို့ WFP အမှုဆောင်ဒါရိုက်တာဒေးဗစ်ဘီစလီကပြောပါရယ်။ရောင်းပရောအရှောင်းရဲ့နိုင်ငံတော်မှာဟင်းရတဲ့ WFP လုပ်ငန်းဆောင်ရွက်မှုတွေအတွက်ခရီးမရဲဆောင်ရွက်မှုတစ်ခုသာမကဝန်ထမ်းတီကိုလည်းအန်ဒရီဖရိတ်စီခါပရီရဲ့ထိခဲလွယ်တဲ့မိသားစုဝင်တွေအတွက်လိုအပ်ချက်တွေကိုဖရိတ်စီနိုင်မှုကိုလည်းကြားဆောင်စီလို့ဆိုပါရယ်။ဆူဒန်ရဲ့2020ခုနှစ်မှာစနေရီခါဖုန်လုံးရင်းနဲ့အသဲမဝင်ကုန်းဆိုင်ရာအကူအညီများလိုအပ်နေတဲ့လူစေတပ်တန်းနေမွားဟင်းနေရယ်ကဘာအဆောင်ရေးစုနိုင်ငံတိထက်ကတခုဖိတ်တယ်လို့ WFP ကပြောဆိုပြီးရယ်လူရဲ့ခံထရရဲ့ store share တိကိုပရင်လို့ရယူဖို့နဲ့မရောက်တာပါဟင်း WFP လုံခုံရဲ့အာမခံရှဲပီဖို့ဆူဒန်အာနာပိုင်တိကိုတိတ်တွင်းခါပါရယ် celebrity ရယ်အောက်ကစားတောင်းတဲ့ဘောဖိတ်တယ်မဲယွန်းအသောကောင်းဆောင်နေရမဲခွန်ရထက်ဒီဂီယာကပိုထိတ်တန်ကောင်ပါတီနဲ့ပြောဆိုရတဲ့တောင်းကိုတောင်းဆက်ပြီးဆောင်ပါရယ်Rio Ferdinand ကမယ်ယူရဲ့အဖောင်းကောင်းဆောင်နေရတဲ့နောက်ခံလူဟယ်ရီမန်ကွန်ရထဲဂိုသမဒီဂီယာကတော့ပိုလို့တောင်းရထိတ်တန်ကောင် Buy with the fight of pros ဆော်လိုက်ပါရယ်မယ်ဝဲရကခန်းအဲလိပ်စော်ရီစောလန်းမနာအမှားတစ်ခုဖိတ်ကောင်သူရာရီရှီရာဖို့ဆိုကေဒီဂီယာကိုရီရှီမွန်ပရူလော့ဖို့ဖိတ်ကောင် Ferdinand ကအခိုင်အမာပရော့ဆော်ခါဆော်ပါမဲခွန်ရရဲလက်စတာကနေယူနိုက်တက်သောပုံသန့်ရှိစင်တဲ့ပရွန်ဟီလာရီနောင်2020ခုနှစ်ဇန်နဝါရီလမှာအဖောင်းကောင်းဆောင်နေရကိုရယူခပါရယ်ယခင်လေးတော့တော့အနေနဲ့အသောမှာရွန့်ကန်နေရပါနာဝေဖန်မှုတွေကိုလည်းဇက်တိတ်ခံနေရဆော်ဖိုက်ပါရယ်မဲခွဲရောက်ကိုအိုထရက်ဖို့မှာအသောကောင်းဆောင်အဖိုက်ကနှုတ်ထွက်စီဖို့တချို့ပြိသက်တီကတောင်းဆိုခါခဲ့ပြီးကအမည်မဖော်လို့တဲ့အသောဖော်တူကလည်းသောကောင်းဆောင်လက်ပဲကိုလွှေပြောင်းပြီးဖို့နင်းပရာဟောင်းဆိုရှယ်ကိုတိမ်မောင်းခရယ်လို့အော်တိုဘာလာကတောင်းတီထွက်ခါပါသင်ရယ်မဲခွဲရောက်ကအသောကောင်းဆောင်ဖိုက်ဖို့တဲ့မန်ချက်စတာယူနိုက်တက်အသောမှာအဓိကကြားတဲ့ကစားသမားဖိုက်လာဖို့အာရုံစိတ်ဖို့ကပိုရီဂရီလိုဖာဒီနန်ကဆိုပါရယ်ဂိုသမဒီဂီယာရယ်2020ခုနှစ်ဇန်နဝါရီလကပေါင်းအသောမှာနောက်ခံလို့ဖီလီဂျူးစ်နဲ့အတူကလဲသက်တဲ့အရေးဆုံးကစားသမားတယောက်ဖိုက်ပါရယ်စပင်လဲရီဇန်ဒီဂီယာရယ်2013ခုနှစ်မှာနောက်ဆုံးအဂရင်းပရီးမီးယားလိဂ်ဖလော့ကိုရာဟင်ထော့ဖူရဲ့အသောဤတစိုက်တပိန်ဖိုက်ရတဲ့အတွက်ဖာဒီနန်ကဒီဂီယာကိုသူ၏ရီရှင်မွန်အဖိုက်အသိမဲ့ပူရာခေါင်ဖိုက်တယ်လို့ပြောဆိုခါဆိုပါနောက်ဆုံးတစ်ပုဒ်အနေနဲ့အေဗာတန်အသောမင်ကိုလောင်ကိုခွာယူလဲကောင်အတီပူလိုက်တဲ့တောင်းကိုတောင်းဆက်ပေးပါမယ်။အေဗာတန်အသောရဲ့ဒိုင်နမိုကိအသောကဘီတာလီမင်ကိုလောင်ကိုပေါင်ဆဲခနိတန်နဲ့ခွာယူလဲကောင်ဒီနီမိုထာကအတီပူကရညာလိုက်ပါရယ်။အေဗာတန်အသောဆိုဇန်နဝါရီအပရောင်ရီဇီကွဲမှာအဓိကခွာယူမှုတရဲကိုကရညာရဲ့ပထမဆုံးပရီးမီးယားလိဂ်အသောတောင်းဖိုက်ပါရယ်။အသက်22နှစ်ဟင်းပြဖိုက်တဲ့မင်ကိုလောင်ရဲ့နိုင်ငံအသောအတွက်20တဝက်ကစားထားပြီးကဥရောပိုင်စိတ်လောက်ရှာစရာအကောင်းဆုံးအတဲအကြဆုံးဘင်နောက်ခံလူတူဦးဖိုက်သူဤနေရာကိုထိန်းထောက်နိုင်စွာလေးဖိုက်ပါရယ်သူရဲ့အသက်60နှစ်အရွယ်ဒိုင်နာမိုအတွက်2010ခုနှစ်ခုနှစ်မှာစတဲကာမင်စကင်းနဲ့ပွေဥထွက်ကစားခါပြီးကကလဲအသောအတွက်တရာ32ပွေကစားဖူးခါပါရယ်ခနိုင်ကိုသွန်းယူထားမနာအန်ဟောတောင်းဖွဲ့ဂိုဖန်တီမွန်အဂရီ20ပရူလောက်ထောက်ကောင်သိဟင်းရပါရယ်အကြံခိုင်မာနောက်မှာArkham Princess Media ၏ညစာပိုင်းသတင်းထုတ်လွှင့်မှုတွေကိုနော့ထုတ်ခါခဲ့ရဆော့ဖရိုက်ပါရီ Arkham Princess Media ကထုတ်လွှင့်နေတဲ့အစီအစဉ်ကိုနေဆိုင်မော်တာရှိုင်းနာတွေနဲ့ညစာပိုင်းရှိုင်းနာယူတော့မှာ Arkham Princess Media Facebook Page YouTube Telegram Channelwebsite နဲ့ Google Pocket ရောမှာ one round note ထောင်းနေပြီ။ Android ဖုန်းတွေတော့ Arkham Princess Media application ကိုလည်း Google Play Store မှာ download လုပ်ပနာ note ထောင်းလို့ရပြန်ဖိုက်ပါရယ်။ Arkham Princess Media ကို open note ထောင်းခါခဲ့တဲ့အဖားရခိုင်ပြည်သူပြည်သားပေါ့အားလုံးဒီနေ့2022ခုနှစ်နိုင်တိုက်ကစတော်ပနာဖြစ်ရန်တွေအသေးသေးကောင်းဆောင်ပြီးကတာယာလှပတဲ့အနာဂတ်နေ့တိုက်ဒီနဲ့လွယ်လင့်တဲ့အာရခတိုက်ပွဲကြီးကိုပိုက်ဆိုင်နေခဲ့ပါစီကော Arkham Princess Media ကစုတော်မြတ်တာပို့တာအပ